Megalama, Jonah Godeba, Jono Wedo Dema, Keymegic go extorted out. And Keymegic Gabalu extorted Alice or Jonore, Yamaza Yalo Ya Abono, and all Yamaza Yaipo, a general Keymegic data gem Piba Revono, and Keymegic Metaben and Yamaza Yalo Miyamula, Jane. Okay, and all the video Maro Keymegic go, General extorted video, Yamaza Shado Ya, Lojibame. Okay, and all Keymegic Gabalis or General Beaton Fabono, Unico. Found ဖြစ်ပါတယ်အဲ့တော့ Unicode font Unicode keyboard အဲ့တော့ကျွန်တော်တို့ဘာလေးလိုအပ်လဲဆိုတော့ကျွန်တော်တို့မှာကျွန်တော်တို့ Windows ကြီးကို internet ချိန်ထားဖို့လိုအပ်ပါတယ်အဲ့တော့ internet ချိန်ပြီးသွားတဲ့အခါကျကျွန်တော်တို့က internet browser လေးတစ်ခုလိုအပ်ပါတယ်ဘာလို့ကျွန်တော်တို့ Google Chrome ကိုသုံးပါတယ်အဲ့တော့ Google Chrome ကိုဆက်ဝဲပါဒီထက်ကနေပြီးတော့pyidau su ဆိုပြီးတော့ပဲရိုက်ထည့်ပေးပါ okay ပြည်ထောင်စုဆိုပြီးတော့ရိုက်ထည့်ပေးလိုက်ပါဒီနောက်အများကြီးရှိလာပါလဲမယ်ဒီမှာ MCM ရှိတယ် Unicode Today ရှိပါတယ်မိုးလို့ရှိပါတယ်ဘာလို့အများကြီးရှိရဒီထဲမှာကျွန်တော်တို့ကနေပြီးတော့နှစ်ခုကိုပြပေးပါမယ် Unicode Today ဒါကတော့ကျွန်တော်တို့တွေဟိုပါနော် education website ကနေပြီးတော့သူကတင်ပေးထားတာဖြစ်ပါတယ် Okay အဲ့တော့ဒီနေရာမှာ down မယ်ဆိုရင်တော့ဒီနေရာကနေသွားပြီးသွား down လိုက်ပါနော်ဒီမှာအများကြီးရှိပါတယ် download all in one ဆိုတာကအားလုံးကိုစုစုစည်းစည်းတဲ့တစုတည်းကိုပေါင်းထားတဲ့ all in one installer လေးဖြစ်ပါတယ်ပေါ့နော် Okay ဒီနေရာမှာကျွန်တော် down ရမှာကဘာကို down ရမှာလဲဆိုရင်တော့ download all in one zip ဆိုတဲ့ဟာလေးကိုတောင်းရမှာဖြစ်ပါတယ်ဒီကောင်ကြီးကိုသွားပြီးသွားထားအောင်ပေါ့နော် download all in one zip ဆိုတဲ့ဟာလေးတွေကိုသွားထားမှာဖြစ်ပါတယ်ဒီလေးကို click တစ်ချစ်ပေးလိုက်ပါအဲ့ဆိုသူကနေပြီးတော့ download ချလာပါလိမ့်မယ်ဒါပေမဲ့ကျွန်တော်ကဒီကနေ down ပါလားဆိုတော့ဒါနေမဒါဘူးဒါကနေ download မရဘူးလားဆိုတော့ရတယ်ကိုယ့်ကိုအစ်စ်ပြတဲ့နေရာကနေသွားပြီးသွား down ပေါ့နော်အဲ့တော့ကျွန်တော်တို့ကနေပြီးတော့ဘယ်တဲ့ကိုသွားရမှာလဲဆိုတော့ Unicode Today ဆိုတဲ့ဟာလေးထဲကနေသွား down ပါမယ်အဲ့တော့ဒီနေရာကနေall in one sorry ဒီအောက်က all in one zip file ဆိုတဲ့ဟာလေးကိုသွားပြီးသွား down မှာပါဗောနော်အဲ့တော့ဒီနေရာကပြီးတော့ all in one zip file ဆိုတဲ့အားလေးတွေကို click တစ်ချပေးလိုက်ပါအဲ့ဆိုရင်သူကနေပြီးတော့ဘာလုပ်မှာလဲဆိုတော့ download ကြလာပါလိမ့်မယ်သူကိုကျွန်တော် install တင်လိုက်ရင်အဆင်ပြေပါပြီဒီနေရာကကျွန်တော်တို့တွေဒါ education website ပေါ့နော် education website မှာလည်း22 user ပဲ download all in one zip ဆိုတဲ့ဟာလေးကို click လိုက်မယ်ဆိုရင်ကျွန်တော်တို့ခုလိုမျိုး download ကြလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကခုနဟာလေးနဲ့အတူတူပဲဖြစ်တဲ့အတွက်ဒါ Unicode Today ကနေပြီးတော့သွားပြီးသွား down လိုက်ပါတယ် Okay ပြီးသွားတဲ့အခါကျကျွန်တော်တို့ဘယ်လိုလုပ်မှာလဲပေါ့နော်ကျွန်တော်တို့တွေ all in one ဆိုတဲ့ဟာလေးတက်ကို show in folder ပေါ့နော်ဒါမှမဟုတ်ဘူးဆိုရင်လည်း window key လေးနဲ့ e ကိုနှိပ်လိုက်ပါ download ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒီ download ကိုဘာလို့လိုက်မှာလဲကျွန်တော် detail ကို click ဆွဲနေလိုက်ပေါ့နော်ဘာလို့ဆွဲနေလဲဆိုတော့ကျွန်တော်မြင်သာတင်တာရှိအောင်လို့ပါ right click extract tool လေးနဲ့လည်းပဲနှိပ်လိုက်ပေးပါပေါ့နော်အဲ့တော့သူကို double click နဲ့ဝင်မယ်ဆက်ဝေးပါမယ်ဒီနေရာမှာကျွန်တော်တို့က window 10ဖြစ်တဲ့ address ကြောင့်မလို့ဒီကောင်လေးကိုအသုံးပြုပါမယ် 2.5 ဆိုတဲ့ window version ကိုအသုံးပြုပါမယ်အဲ့တော့ပြည်တော်စု version ကိုအသုံးပြုပါပါပေါ့နော်အဲ့တော့သူတို့တုပ်ကူလေးကို keyboard က control လေးကိုဖိနေထားပေးပါပြီးရင်လိုချင်တဲ့ကောင်လေးတွေကို select ပေးပါ window address ပါ window 10 address ပါ window 7ဆိုရင်တော့သူတို့တုပ်ကူကို install တင်ရမှာဖြစ်ပါတယ်အဲ့တော့ window 7မှာဒီကောင်ကြီးကိုသွားပြီး install တင်လို့မရဘူးလို့ဆိုတော့ install တင်လို့ရပါတယ်ဒါပေမဲ့ကျွန်တော်စာရိုက်တဲ့အခါကျရင်စာလုံးတွေကမမှန်ပါဘူးမားနေပါတယ်အဲ့ဒီတွေ့ကြမလို့ကျွန်တော်တို့ကWindows တင်အတွက်ကြတော့ဒီလိုမျိုး version မြစ်တဲ့ဟာလေးတို့ကို install တင်ပေးရတာပေါ့နော်အဲ့တော့သူကို right click ခေါင်းလိုက်ပါ install for all user ဆိုတဲ့ဟာလေးရှိပါတယ် click တစ်ချက်ပေးလိုက်ပါအဲ့တော့ဒီနေရာမှာ yes or no ပေးတာပါဒါတော့ကျွန်တော်တို့ရှေ့တုန်းကဒီ font ကြီးကို install တင်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်အမှတ်လေးချိန်ပေးလိုက်ပါ yes ကိုနေလိုက်ပါအဲ့ဆိုသူကနေပြီးတော့ override ဖြစ်သွားပါလိမ့်မယ်Okay ပြီးသွားတဲ့အခါကျကျွန်တော်တို့ဗာလေးကို install တင်ရမှာလဲဆိုရင်တော့ Keymegic 2.0 ဒီကောင်ကြီးကို install တင်ရမှာပေါ့နော်အဲ့တော့သူကို double click နေလိုက်ပါဘာလို့ install တင်လဲဆိုတော့နေဘေးမှာ application ဖြစ်နေလို့ဖြစ်ပါတယ် application ဖြစ်တဲ့အတွက်သူကို install တင်ရမှာပါ double click နေလိုက်ပါ Okay yes or no ပေးတဲ့အခါကျရင် yes ကိုပဲရွေးပေးပါ Okay I accept the agreement ပေါ့နော်သူကနေပြီးတော့ဒီ license agreement တောင်းပါတယ်သဘောတူပါတယ်လို့ရေးလိုက်ပါမဟုတ်ရင်တုပ်လို့ရမှာမဟုတ်ပါဘူးအဲ့တော့အကလေးတစ်ချက်ပေးလိုက်ပါ Okay next ကိုဆင်းနေပေးပါ next yes next ကိုပဲဆင်းနေပေးပါ install ဟုတ်ပြီ finish ပါအဲ့ဆိုရင်ကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့ရဲ့ဟိုဟာဒီမှာ install တင်လို့ပြေသွားပြီပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ရဲ့သွားပြီးတော့သွားစမ်းကြည့်ရအောင်ကျွန်တော် new ကိုသွားမယ်
ဒီထဲကိုဆက်ဝင်မယ်ဒီနေရာကနေပြီးတော့အဲ့တော့okay ဆက်ပြီလားဆိုတော့အဆင်မပြေပါဘူး control shift လေးကိုနှိပ်ပေးလိုက်ပါအဲ့ဆိုရင်ကျွန်တော်မြန်မာစာရိုက်လို့ရပြီပါပဲအင်္ဂလိပ်စာပြင်အချင်းဆို control shift လေးကိုပြန်နှိပ်ပေးပါโอเคအဲ့တော့ကျွန်တော်တို့တွေတခြားတစ်ခါတလေကြာရင်ပေါ့နော်ကျွန်တော်တို့ဒီဇော်ဂျီကုတ်လေးရိုင်းချင်တာမျိုးရှိပါတယ်အဲ့တော့ဇော်ဂျီကုတ်ရိုက်မယ်ဆိုရင်တော့ control လေးနဲ့ space bar ကို drag ပြီးနှိပ်ပေးပါဒီနေရာမှာ zip ကုတ်မြန်မာဇော်ဂျီဆိုပြီးတော့ရှိပါတယ်အဲ့ဒီမှာကျွန်တော်တို့ရိုက်လို့ရပါတယ်ဒါပေမဲ့အဆင်ပြေလားဆိုတော့အဆင်မပြေပါဘူးအဲ့တော့အဆင်ပြေတာဖြစ်တဲ့အတွက်ကျွန်တော်တို့တွေဘာလေးလိုအပ်လဲဆိုရင်တော့Zoji files လေးလိုအပ်ပါတယ်ပေါ့နော်အဲ့တော့ Zoji file ကိုဘယ်ကနေသွားပြီးတော့ download လုပ်ပါလဲအဲ့တော့ G ပါအဲ့ Zoji file download ပါအဲ့တော့ Zoji font ကိုကျွန်တော်တို့ကနေပြီးတော့ install တင်ရမှာဖြစ်ပါတယ်ဒါပါတော့Zoji font ကကျွန်တော်တို့ဒီခုလက်ရှိအခြေအနေမှာတော့အသုံးမပြုတော့ပါဘူးဗောနော်အသုံးပြုတဲ့အခါကျရင်လည်းကျွန်တော်စာဖတ်လို့မရတဲ့ဟာလေးတွေရှိပါတယ်ဒါပေမဲ့တွေးလို့မရဘူးလားဆိုတော့ရပါတယ်ဒါပေမဲ့ဒီ font ကဘယ်လိုပြောမလဲရှာရဖွေရပြန်သွားပြီဗောနော်အဲ့တော့ Zoji font ကိုလည်းဖြစ်နိုင်ရတော့မသုံးပါနဲ့ဗောနော်ကျွန်တော်ကသုံးလို့ရတာဆိုတော့ကိုပဲပြောပြပေးတာဖြစ်ပါတယ်ဗောနော်အဲ့တော့ကျောင်းသားတို့အနေနဲ့ဒီ Unicode ကိုပဲအသုံးပေးပါ Unicode ပဲအဆင်ပြေပါတယ် Zoji code ကအခုအချိန်ဒီမှာဆိုရင်တော့အဆင်မပြေတော့ပါဘူးပေါ့နော်တနိုင်ငံလုံးတကယ်ပါလုံးကတော့ Unicode အသုံးပြုနေတာဖြစ်တဲ့အတွက်ကျွန်တော်တို့ Unicode ကိုတော့Zoji code ကိုတော့တွားပြီးတော့အသုံးမပြုကြပါနဲ့ပေါ့နော်အဲ့တော့ဒီနေ့မှာ Zoji code ဖြစ်သွားတယ်ကျွန်တော်တို့ပြည်ထောင်စု font ပြောင်းလို့မရတော့ဘူး control shift ကလေးနဲ့ပြောင်းလို့မရတော့ဘူးအဲ့ဒီခံချက်ရေး keyboard ကနေပြီးတော့ control လေးနဲ့ space bar ကိုပြန်နေပေးပါပြည်ထောင်စု mm ဖြစ်အောင်ဆိုပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့နောက်ပြီပြည်ထောင်စု mm ဖြစ်အောင်ပြောင်းပေးလိုက်ပါโอเคပြည်ထောင်စု mm ဖြစ်သွားပြီအဲ့တော့ဒီနေရာပြန်ရိုက်ကြည့်ပါမယ်မြန်မာစာအဲ့ပြီအဲ့တော့ဒီနေရာကိုသူ့ကို select ပေးလိုက်ပါဘာလို့မှလဲပြည်ထောင်စု font ပြောင်းပါမယ်အဲ့တော့ဒီနေရာသွားလိုက်ပါ BYI ပြည်ထောင်စုအဲဆိုကြည့်လိုက်ပါကျွန်တော်တို့ပြည်ထောင်စု font ဖြစ်သွားပြီပေါ့နော်ဆိုတော့ဒီနေ့လည်းကျွန်တော်တို့တွေပြည်ထောင်စု font ကို install တင်ပြီးတော့Unicode ကိုရိုက်လို့ရပါတယ်အဲ့တော့ကျွန်တော်တို့တစ်ခါတလေကြားရရှိပါတယ်ဒီ Chrome မှာရောပဲအဲ့လိုမျိုးပေါ့နော်မြန်မာစာဖတ်လို့မရတဲ့ဟာလေးတွေလည်းပဲရှိပါတယ်အဲ့ဒီအကြောင်းကပြီးရင်ဆက်ပြီးတော့ပေးပါမယ်အဲ့တော့အားလုံးအဆင်ပြေမယ်လို့လည်းထင်ပါတယ်အဆင်ပြေပါစေဗျာညနာရှိပြောပါ keyboard comment မှာလည်းပဲလာမေးလို့ရပါတယ်ပေါ့နော်အားလုံး thank you ပါအဆင်ပြေပါစေဗျာဟုတ်ပြီအဲ့တော့ကျွန်တော်တို့တွေ Keymegic ကို install တင်ပြီးတာနဲ့ခဏလေးเนาะကျွန်တော်တို့တခုကြံရင်လို့ Keymegic ကို install တင်ပြီးတော့ကျွန်တော်တို့ဘာလုပ်ပေးရမှာလဲဆိုရင်တော့ကျွန်တော် Windows စတက်လိုက်တာနဲ့ခုတွဲလိုက်တဲ့ application ကတခါလဲပွက်သွားပါတယ်အဲ့ဒီကောင်ကိုကျွန်တော်တို့ကနေပြီးတော့ set ဆိုတဲ့နေရာမှာတွားပြီးတော့တွားပိတ်ပေးရမှာပါမယ်เนาะအဲ့တော့ set ထဲမှာတွားပိတ်ပေးဖို့အတွက်ဒီ touch bar ကိုလာလိုက်ပါเนาะ right click ခေါက်လိုက်ပါကျွန်တော် touch bar မှာလောက်တဲ့အခါကျဘာလို့ဖြစ်သွားလဲဆိုတော့ကျွန်တော်တို့ Windows ကြီးကစပြီးတော့တက်လာတယ်အဲ့ဒီအခါကျ application က automatic run သွားတာဖြစ်တဲ့အတွက်ကျွန်တော်တို့set လေးတာတို့ဘာလို့ကျွန်တော်ဖြစ်တတ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တွားပြီးတော့တွားပိတ်ရခြင်းဖြစ်ပါတယ်ပေါ့နော်အဲ့တော့သူကို right click ခါလိုက်ပါtask manager ဆိုတဲ့ဟာလေးရှိပါတယ်သူကို click တစ်ချိန်ပေးလိုက်ပါ set ဆိုတဲ့ဟာလေးတက်ကို set ဝေပါဒီထဲမှာenable ဖြစ်နေတဲ့ဟာလေးတွေကို ကို disable ပြောင်းလိုက်ပါเนาะ okay ဒီနေရာမှာပုံမှန်ဆိုရင်တော့ဒီလိုမျိုးဖြစ်နေပါတယ် enable ဖြစ်နေပါတယ်အဲ့ဒီကောင်ကိုကျွန်တော် right click နဲ့
disable ပြပြပေးလိုက်ပါအဲဆိုရင် Keymegic ကကျွန်တော်တို့ဒီမှာတွေ့လားဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော် Windows စတက်လာတယ်ဆိုရင်ကျွန်တော်ဒီ automatic တန်းပြီးတော့ပွက်မလာတော့ဘူးပေါ့နော်အဲ့တော့ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ disable လောက်ထားလို့ဖြစ်ပါတယ်တချို့ဒီချို့computer မှာဆိုရင်ကျွန်တော်တို့ရဲ့ဒီ Keymegic ကအသုံးပြုလို့မရတဲ့ဟာလေးတွေရှိပါတယ်အဲ့ဒီခါကျရင်ကျွန်တော်တို့ကနေတော့ Microsoft ကထုတ်ထားတဲ့ C++ ဆိုတဲ့ဟာလေးတကူဒေါင်းရောက်မှာဖြစ်ပါတယ်ပေါ့နော်C MIC Microsoft C++ ဆိုတဲ့ software ကိုကျွန်တော်သွားပြီးတော့သွား down ရမှာပါပေါ့နော်အဲ့တော့ C++ ကိုdown ဖို့အတွက်ကျွန်တော်တို့ဒီ sharp bounce ကနေပြီးတော့ Microsoft C++ ဆိုတဲ့ဟာပြီးတော့ရိုက်ထည့်ပေးလိုက်ပါဒီနေရာမှာဘာလို့သွားတာပွဲရမှာလဲဆိုတော့ကျွန်တော်တို့ကနေပြီးတော့ set ကြည့်ပါကျွန်တော်တို့ set က32 bit လား64 bit လားဆိုပြီးတော့ဆင်းပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်သွားပြီးတော့သွားဆင်းလိုက်ပါမယ် window key လေးနဲ့ e ကိုနှိပ်လိုက်ပါthis PC ဆိုတဲ့ဟာလေးတော့ကို click တစ်ချက်ပေးလိုက်ပါ right click နဲ့ property ကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ကျွန်တော်တို့စစ်ပြီးပါလဲဆိုတော့64 bit ဖြစ်ပါတယ်အဲ့ဒီ64 bit က64 bit ဖြစ်နေမှကျွန်တော်ဒီကနေပြီးတော့64 bit ကို down ရမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့စက်က32 bit ဆိုရင်တော့32 bit ပေါ့နော် okay ဒါတော့ latest ဒါတော့ကျွန်တော်တို့ဒီဟိုအားကြည့်ပေါ့နော် CV တဲ့ဟာလေးကိုသွားထားပါဒါပေမဲ့ latest ကပို့ပြီးတော့ကောင်းပါတယ်အဲ့တော့ latest ကိုသွားပြီးသွားထားပါမယ်64 bit ဖြစ်တဲ့အတွက်သူက click တစ်ချက်နှိပ်ချပေးလိုက်ပါ okay အဲ့ဆိုရင်သူကနေပြီးတော့ဘာလုပ်ပေးနေလဲ install table အတွက် download ဆွဲပေးနေတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Windows ကြီးမှာ install table အတွက်ပေါ့နော် okay ပြီးသွားပြီ show in folder လေးကိုနေပေးလိုက်ပါဒါကလည်း download ထဲမှာရှိပါတယ်ကိုကိုအဆင်ပြေတဲ့အနေနဲ့တွားပြီးသွားလောက်ပါအဲ့တော့သူ့ကို double click နေပေးလိုက်ပါyes or no မေးတဲ့အခါကျရင်တော့ yes ကိုပဲရွေးပေးလိုက်ပါတော့ဒါပေမဲ့ဒီနေရာမှာI insist agreement ပေါ့နော်သူကို click တစ်ချက်ပေးလိုက်ပါ install ကိုနေပေးလိုက်ပါ okay ပြီးသွားတဲ့အခါကျသူကနေပြီးတော့ yes or no မေးတဲ့အခါကျရင် yes ကိုပဲရွေးပေးပါပေါ့နော်ကျွန်တော်ကတော့ install တည်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ install မတည်တော့ပါဘူးဘာလို့လဲဆိုရင်တော့သူကနေပြီးတော့ restart ကြပါတော့เนาะပြီးသွားတဲ့အခါကျရင် restart ကြပါပါတယ်အဲ့တော့ restart ကြပါတဲ့အခါကျရင်ကျွန်တော် record လုပ်နေတဲ့ဟာလေးကရပ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ set ကိုကျွန်တော် skip လုပ်လိုက်ပါမယ်အဲ့တော့next ကိုပဲဆက်ပြီးတော့ဆင်းနေပြီးသွားပါပေါ့เนาะအဲ့တော့ save ပေးမယ်လို့ထင်ပါတယ် save ပေးပါသေးဗျာကျွန်တော် restart လေးကြာလာဆိုတော့သွားပြီးတော့သွားဆက်ကြည့်လိုက်မယ်เนาะ I essential agree install yes or no ပေးတဲ့အခါကျရင် yes ကိုပဲရွေးပေးပါဟုတ်ပြီဒီမှာ restart ကြာပါပါတယ်ဗောနော်ကျွန်တော်ဒီ restart ဆိုတဲ့ဟာလေးနဲ့ကို install တင်ပြီးတာနဲ့ restart ဟောကိုနေပေးလိုက်ပါပြီးခုနက Keymegic ကိုသွားပြီးတော့ install တင်ရပါမယ်ပေါ့နော်ကျွန်တော်ဒီအမားလေးကိုနေလိုက်မယ် restart ကြာမှာဆိုလို့ဟုတ်ပြီအဲဆိုရင်သားသားတို့အနေနဲ့ပေါ်ပေါက်နားနိုင်မယ်လို့ထင်ပါတယ်စမ်းကြည့်ပါမရတာရှိရင်ပြောပါဗောနော်အဲ့တော့အားလုံး thank you ပါအဲ့တော့ဒီဟိုဟာကြီးကို install သွားဖြုတ်ရအောင်ကျွန်တော်တို့ဒီ Keymegic ကိုမလိုတော့ဘူးပေါ့နော်မလိုတဲ့အခါကျကျွန်တော်တို့ uninstall လုပ်လို့ရပါတယ်အဲ့တော့ uninstall လုပ်ဖို့အတွက် window key လေးနဲ့ r လေးကိုတွဲပြီးနေပေးလိုက်ပါဒီနေရာမှာ app.wiz.cpl လို့ရိုက်ထည့်ပေးပြီး enter okay interview တာနဲ့ကျွန်တော်တို့ပြည်ထောင်စုဆိုတဲ့ဟာလေးsorry Keymegic ဆိုတဲ့ဟာလေးကိုရှာပါမယ်ဒီမှာ Keymegic version 2.0ပေါ့နော်သူကို double click နေလိုက်ပါ yes or no မေးတဲ့အခါကျ yes ကိုပဲဆက်ရွေးပေးပါ yes ကိုပဲဆင်းနေပေးပါအဲဆိုရင်သူကနေပြီးတော့ Keymegic ကို uninstall လုပ်ပြလိုက်တာဖြစ်ပါတယ်ထို့နည်းတူစွာပဲကျွန်တော်မလိုချင်တဲ့ကောင်လေးတွေကိုလည်းပဲကျွန်တော်သွားပြီးတော့သွားဖြုတ်ရတာပေါ့နော်ကျွန်တော်ဒီမှာ GitHub distort ဆိုတဲ့ဟာလေးတွေကိုမလိုဘူးအဲဆိုရင်သူကိုမလိုတဲ့အခါကျကျွန်တော်တို့ဒီ install ဖြုတ်လို့ရပါတယ်ဒီနေရာမှာဖြုတ်လို့ရတဲ့ဟာလေးတွေကအများကြီးရှိပါသေးတယ်ပေါ့နော်ကိုယ့်ကိုအဆင်ပြေတဲ့ဟာလေးမရတဲ့ဟာလေးတွေကိုဒီနေရာကနေပြီးတော့သွားပြီးသွားဖြုတ်လိုက်ပါပေါ့နော်ဒီလိုဖြုတ်လိုက်ချင်ဟာပြ Windows ကျွန်တော်တို့ရဲ့ Windows ကလည်းပို့ပြီးတော့မြန်သွားစေတာဖြစ်ပါတယ်ပေါ့နော်အဲ့တော့အဆင်ပြေမယ်လို့ထင်ပါတယ်အဆင်ပြေပါသေးဗျာအားလုံး thank you ပါကျွန်တော် thank you ပြောလိုက်တာ3ခါလာပြီးပါပြီလားမသိဘူး
အဲ့တော့ကျွန်တော်တို့ Keymegic ကိုပိတ်ပြေးမှာဖြစ်ပါတယ်ပေါ့နော်မလိုချင်တာဖြစ်တဲ့အတွက်ပိတ်ပေးလိုက်ပါမယ်ဘယ်ကနေပိတ်မှာလဲ processes ထားတဲ့အနေဆက်ဝေပါမယ်ပေါ့နော်အဲ့ဒီအကြောင်းကိုကျွန်တော်တို့ဒီမှာလေလားဒီ right click ခတ်လိုက်ပါ tag manager တဲ့ဟာလေးထက်ကိုဆက်ဝေပါမယ်ပေါ့နော်ဒီ process ဆိုတဲ့ဟာလေးထက်ကနေပြီးတော့ဒီမှာ Keymegic ဆိုပြီးတော့ရှိပါတယ်အဲ့ဒီကောက်ကိုပိတ်ပြလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာခုနတော့ကမတွေ့လားဒီလိုမျိုးဖြစ်နေတဲ့ဟာလေးကပျောက်အောင်ပါပဲပေါ့နော်ကျွန်တော်တို့ဒီတစ်ခါတလေဆိုရင် no repository ဆိုပြီးတော့ဖြစ်နေတတ်ပါတယ်အဲ့ဒီကောင်လေးတွေကိုလည်းပဲကျွန်တော်ဒီ state သုံးလို့မရတဲ့ဟာတွေရှိပါတယ်ပေါ့နော်အဲ့ဒီတွေကြောင့်ကျွန်တော်ပိတ်ပေးရမှာပေါ့နော်ကျွန်တော်ဒီကို click တစ်ချက်ပေးလိုက်ပါ index ဆိုလေးတက်ကိုနေပေးလိုက်ပါဆိုရင်ကျွန်တော်ဒီ application ကပိတ်သွားပြီပေါ့နော်ကျွန်တော်ဒီလား okay စမ်းကြည့်ပါစစ်ပြမယ်လို့ထင်ပါတယ်အားလုံး thank you ပါ